ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ပြည်စင်မြတ်တာ YouTube Channel Live လေးကနေပြီးတော့ပြန်လည်ပြီးတော့ကျွန်တော်တို့ရဲ့ဝန်ထမ်းတို့ညီကိုများကိုမင်္ဂလာပါလို့နှုတ်ခေါ်ဆက်သလိုက်ပါတယ်ဒီကနေ့မှကြတော့ကျွန်တော်တို့ဒီဟင်းနွေးစရာလေးတွေပေါ့เนาะကျွန်တော်တို့ဒီအပူပေးတဲ့စိတ်ကလေးပေါ့မိုက်ခိုဝဲလို့ပြောမလားပဲပေါ့เนาะအခေါ်ဝမျက်စီလည်းတောင်းပါအမားမျိုးမျက်စီလည်းတောင်းပါပါတယ်ဒါကကြတော့ကျွန်တော်တို့ဒီအသက်ချိမ့်မဲ့ဒီသူ့ရဲ့ခလုတ်လေးပေါ့ခင်ဗျာเนาะတိုင်မာလေးပေါ့ဒီမှာကြတော့ကျွန်တော်တို့အစားထိုးပြီးတော့ဒီတိုင်မာခလုတ်ကခဏခဏပြင်အောင်နှခါတုတ်ခါစီးသွားပါပြီเนาะဒါတော့ကျွန်တော်တို့ကဒီလလေးလေးနဲ့သူ့ကို modify ပြန်လုပ်ပြီးလို့ဆိုရင်ကျွန်တော်တို့ကသူ့ကိုဂျားခန့်အနေနဲ့ထည့်လိုက်မှာဖြစ်ပါတယ်ဒါကြောင့်လို့ပြင်ရင်လည်းပဲကျွန်တော်တို့အဲ့ဒီလလေးပဲကျွန်တော်တို့ဖြုတ်လဲယုံလေးပဲဖြစ်ပါတယ်ခင်ဗျာเนาะဒါကကြတော့သူ့ရဲ့ original ခလုတ်ပေါ့ခင်ဗျာเนาะဒီမှာသူကကျွန်တော်တို့ဒီတိုင်မာလေးနဲ့သူကထိတွေ့လိုက်ပြီးရင်လောသွားလိုက်ထိတွေ့လိုက်လောသွားလိုက်ပြုလုပ်တဲ့ဒီအပူပေးတဲ့ microwave မှာပါတဲ့ဟာလေးပဲဖြစ်ပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ဒီအပျောဆုခေါ်ဝေါ်လေးတွေအများကြီးများစီလည်းတောင်းပန်ပါတယ်เนาะဒီခလုတ်လေးအများအားဖြင့်ပြဲတာများပါတယ်ခင်ဗျာเนาะဆိုတော့ကျွန်တော်တို့ကဒီခလုတ်ကိုတစ်ခါမာလို့စီရင်ကျွန်တော်တို့ဒီ shopping online ကနေပြီးတော့မာလို့စီရင်ကျွန်တော်က2ရက်3ရက်လောက်ကြာပါတယ်အဲ့လေးရကြာတော့ကျွန်တော်တို့ဒီအနီးနားမှာဒီစာဝယ်ယူလို့ရပါတယ်ခင်ဗျာเนาะဒါကြောင့်မလို့ကျွန်တော်တို့ကဒီခလုတ်ကိုတော်တန်ယုံမပြဲစီတော့ဘဲနဲ့ကျွန်တော်တို့ကအကယ်၍ပြင်မယ်ဆိုရင်လည်းကျွန်တော်တို့ကဒီရလွေးပဲပြေးပြီးတော့ပြစ်ခိုင်းမှာဖြစ်ပါတယ်ခင်ဗျာเนาะအဒီခလုတ်ရဲ့ MPR လေးရကြတော့ကျွန်တော်တို့ဒီ15 MPR အထိရတယ်လို့သူကရေးပြထားပါတယ်အဲကျွန်တော်တို့ဒီအစားထိုးပြီးထည့်မယ်ရလွေးရကြတော့5 MPR ပဲရရှိမှာဖြစ်ပါတယ်ခင်ဗျာเนาะဒီတော့ကျွန်တော်တို့ကဒီတိုင်မာခလုတ်လေးကနေပြီးတော့ကျွန်တော်တို့ဒီမီးကျွေးတဲ့အခါမှာကျွန်တော်တိုင်းကြည့်တဲ့အခါမှာကြတော့ကျွန်တော်တို့ဒီ4 MPR 5 MPR လောက်ပဲရပါတယ်ခင်ဗျာเนาะအဲ့တော့ကျွန်တော်တို့ကတကယ်တမ်းကြတော့ဒီတိုင်းဒီ original တိုင်းမှာခလုတ်လေးကကြတော့ဒီအလုံးစုံပေါ့ခင်ဗျာเนาะဒီအကင်တွေတုပ်တဲ့အခါမှာရောဒီသူ့ဟာမှုတွေပေါ့เนาะသူ့ဟာရွေးလို့ရပါတယ်ခင်ဗျာเนาะအခုဒီမှာကျွန်တော်တို့ပြစ်တဲ့အနေထားကြတော့ကျွန်တော်တို့ရဲ့အလုပ်စဉ်တစ်ထည့်ကကြတော့သူက normal ပဲအတုပ်ပြူတာများပါတယ်ခင်ဗျာเนาะဒီအသားကင်ဖို့အဲတခြားဒီဘယ်လိုပြောမလဲကျွန်တော်တို့ကဒီထက်မှသူ့မှာပါစီမဲ့အနေထားကြတော့အလိုးရယ် normal ရယ် high ရယ်ပေါ့เนาะအဲအဲ့လိုမျိုးအနေအမြင့်လေးတွေခွဲခြားတဲ့ဒီလက်ရှိအတုပ်ပြူတဲ့ဟာလေးမှာပဲပျက်စီးတာများတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီနေရာလေးတစ်ခုကိုပဲလွယ်လေးခံမှာဖြစ်ပါတယ်အဘိဓာဆိုရင်ကျွန်တော်တို့ကဒီသူ့ရဲ့ original ခလုတ်ကိုထည့်ပြီးလို့ရှိရင်ကျွန်တော်တို့ကအခုဒီအောက်ဘက်မှာမြင်နေရတဲ့ဒီမိတ်ထုပ်ပေါ့ခင်ဗျာနော်မိတ်ထုပ်ကနေပြီးမှကျွန်တော်တို့ဒီ corner ဆာထဲကိုတွားပြီးလို့ရှိရင်ဒီအပေါ်မှာပေါ့နော်အဲသူ့ရဲ့ဒီအပူပေးဖို့အတွက်ကိုပြုလုပ်ထားတဲ့အဲကျွန်တော်တို့ဒီ coin တွေပေါ့နော်အဲဒါလို့တော့ကျွန်တော်အခေါ်ဝေါ်လေးတော့မတတ်ပါဘူးခင်ဗျာနော်ဒါတော့အနေနဲ့သိခံပေးပါအဲ့တော့ကျွန်တော်တို့ကဒီမှာလက်ရှိမှာကျွန်တော်တို့ဒီခလုတ်ကလေးကိုတပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီမိတ်ထုပ်ကိုသွားမဲ့ဒီကြိုးပေါ့နော်အဲ290ဝင်ပြီလို့ရှိရင်သူအဟိုဘက်မှာ DC ပိုင်းလေးတွေသူကသူကော်နဆာနဲ့ပြန်ထွက်ပြီလို့ရှိရင်ဒီအပေါ်ပိုင်းမှာမြင်နေရတဲ့ဒီကျွန်တော်တို့လေးထောက်တုံးလေးကနေပြီးတော့ကျွန်တော်တို့ဒီအပူပေးတဲ့ဟာလေးကိုသူက second ပိုင်းအတွင်းမှာအပူပေးလိုက်မီးကျွေးလိုက်ပေါ့နော်ပြီးလို့ရှိရင် तू ကခဏလောက်ပြန်နားယူပြီးလို့ရှိရင်ကျွန်တော်တို့ဒီဂျားထဲမှာအထီးတွေ့သွားလာနေတဲ့အချိန်မှာပဲ तू ကအဲ့ဒီမှာအတွင်းခလုတ်ရဲ့အတွင်းပိုင်းမှာရှိတဲ့ cotton ပိုင်းလေးတွေကို तू ကအချိန်ပေါင်းများစွာပေါ့နော်ထီးတွေ့လိုက်လောလိုက်ထီးတွေ့လိုက်လောလိုက်ဒီ cotton ပိုင်းလေးကိုပြုလုပ်တဲ့အခါကျတော့ကျွန်တော်တို့ကအဲ့လိုမျိုးဒီ point မှာပေါ့နော်သူ့ရဲ့ခလုတ်ရဲ့မျက်နှာပြစာမှာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်ကခဏဖိတ်ဆန်းပြီးလို့ရှိရင်ကျွန်တော်တို့ကဒီ MPR ဘယ်လောက်ထိစားတယ်ဆိုတာကိုကျွန်တော်အနည်းငယ်လေးတိုက်ကြည့်သွားမှာဖြစ်ပါတယ်ခင်ဗျာနော်အရစီးတဲ့ MPR အနေထားကြတော့ကျွန်တော်တို့က5ကြော်ကြော်6လောက်စီးပါတယ်ကျွန်တော်ရဲ့လွယ်လွေးရကြတော့အတုပ်ပြူနိုင်စွမ်းအားကြတော့ကျွန်တော်တို့5လောက်ပဲစီးပါတယ်ခင်ဗျာနော်အဲကျွန်တော်တို့တစ်ချက်လောက်ပြန်ကြည့်ရအောင်ပါကျွန်တော်ဒီမှာဆိုတော့ကျွန်တော်တို့ကဒီလွယ်လေးမှာကျွန်တော်တို့က NONC အနေနဲ့သူကပိုက်ရနှချမ်းစီးပါတယ်ခင်ဗျာနော်အဲ့တော့ကျွန်တော်တို့ကဒီ5 MPR လွယ်လေးလေးကိုကျွန်တော်တို့က MPR တောက်အောင်ဆိုရင်ကျွန်တော်တို့သူ့ကို
ပဲလေပေါ့နော်ဒဘယ်လေးပေါင်းပေးရမှာဖြစ်ပါတယ်အငုတ်တငုတ်သေးစီတဲ့အနေထားကိုကျွန်တော်ကနှငုတ်ကိုအငါအင်ပီယာကိုကျွန်တော်နှစ်ခုပေါင်းလို့ရှိရင်ကျွန်တော်ရဲ့ဒီလွေးရဲ့အင်ပီယာခန္ဓာကြီးအားဒီကျွန်တော်က10ဖြစ်အောင်အဲကျွန်တော်ကပဲလေပေါင်းလိုက်မှာဖြစ်ပါတယ်ဒီမှာကျွန်တော်တို့အင်ပီယာတေးတဲ့အနေထားကိုကြည့်မယ်ဆိုရင်အဲကျွန်တော်တို့လေးဒသမ၅အဲဆိုရင်ကျွန်တော်က၅ဒသမ၅
ောင်းပြီးတော့ယူထားမယ်ဆိုတော့ကျွန်တော်က30ရမယ်လို့တော့ကျွန်တော်ရဲ့ခံယူခြင်းအနေနဲ့ကျွန်တော်ကအဲတတ်မှတ်ထားပါတယ်เนาะဒါကြောင့်မလို့ကျွန်တော်ကဒီ lorry လေးကိုခံလိုက်မယ်အကယ်၍ပြစ်ပြီဆိုရင်လည်းသူကကျွန်တော်တို့ကဒီခလုတ်ကိုမပြစ်စေတော့ဘဲနဲ့ခလုတ်အတွင်းပိုင်းကိုကျွန်တော်တို့ကထွက်လာတဲ့ဒီ cotton ပိုင်းလေးကိုကျွန်တော် lorry ကိုဝင်မယ် lorry မှာထွက်တဲ့ဒီ quain ကိုဝင်ပြီးလို့ရှိရင် quain ကမီးဝင်လို့အလုံးလုံးတဲ့အခါမှာကျွန်တော်တို့က lorry မှာပါတဲ့ cotton ပိုင်းလေးကိုကျွန်တော်ကဆွဲကန့်စီပြီးလို့ရှိရင်အဲ့ဒီ lorry ကထွက်တဲ့ cotton ပိုင်းလေးကိုပဲကျွန်တော်တို့ကဒီအောက်ကမိထုပ်ကိုကျွန်တော်တို့မီးဝင်အောင်ပြုလုပ်ပေးသွားမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့ကပစ္စည်းမှဆိုရင်လည်းပဲကျွန်တော် lorry ရဲ့ cotton ပိုင်းလေးတွေပဲပစ္စည်းမှဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ကနောက်တော့ခါမှာကျွန်တော်တို့ကလဲယူမယ်ဆိုရင်ဒီခလုတ်လေးကိုဖြုတ်လဲစရာမလိုတော့ဘဲနဲ့ဒါပေမဲ့လို့ကျွန်တော်တို့ကဒီ original ရဲ့ခလုတ်မှာပါတဲ့သူ့ရဲ့တခြား mousse ရွေးတဲ့ဟာလေးတွေကိုကြတော့အပုံမှန်အတိုင်းတခြားဒီခလုတ်ကပွိုင်းနေပဲတုံးသွားတာဖြစ်ပါတယ်ကျွန်တော်တထေးအတုံးဒါကျွန်တော်တထေးရဲ့ပစ္စည်းလေးပါခင်ဗျာနော်အဲ့မှာတုံးတဲ့သူ့ရဲ့ microwave ဒီကျွန်တော်တို့ဟင်းအပူနွေးcoffee တာဂင်နေကျွန်တော်တို့ဒီအပြုတ်ပေါ့နော်မမားတို့ပါလို့ဒီထဲမှာထည့်ပြီးတော့လုပ်ရင်လည်းရမှာเนาะကျွန်တော်တို့တော့မတုံးဘူးပါဘူးခင်ဗျာเนาะအဲအပြောဆိုမိုင်းလည်းတောင်းမှန်ပါတယ်เนาะအဲ့တော့အဲ့လိုမျိုးလေးတွေရှိနေတဲ့အတွက်ကျွန်တော်တို့ကဒီလိုလေးကောက်ွယ်သွားတာဖြစ်ပါတယ်ခင်ဗျာเนาะ तू ကဟင်းနှွေးတဲ့အနေထားလောက်ပဲအတုံးပြူမှာဖြစ်ပါတယ် तू က normal ပဲတုံးတာပါခင်ဗျာเนาะ high quality ကို तू တို့အပူ high အမြင့်ဆုံးအပူချိန်ကို तू တို့မတုံးပါဘူးခင်ဗျာเนาะအဲဒါကြောင့်မို့လို့ဒီအလဲအလတ်စားလေးကိုပဲသူကအသုံးများတဲ့အတွက်အလဲအလတ်အစားရဲ့ point လေးပဲပျက်စီးသွားတာများပါတယ်ခင်ဗျာနော်ဒီမှာ cotton အထက်မှာဆိုရင်မီး point ရိုက်တဲ့အနေထားမှာဒီနဘေးမှာမဲနေတဲ့အခါကျတော့သူကမဆင့်သွဲလို့ရှိရင်သူကဒီကျွန်တော်တို့မိထုပ်ကိုပေးမဲ့ဒီခလုတ်ကထွက်လာတဲ့မီးကအဲဒီကျွန်တော်တို့ transformer ပေါ့နော်အောက်ကပါတဲ့အဲဒီဟာကိုအပူမပေးမီးမဝင်နိုင်ပဲဖြစ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းပဲပြန်ပြီးတော့စဉ်းစားကြည့်ပါစီတော့ဒီခလုတ်ရဲ့ MP ကကျွန်တော်တို့သူ့ရဲ့ခံနိုင်ရည်အား15 MP လောက်ရှိတယ်ဆိုတာခလုတ်ရဲ့နဘေးမှာသူကရေးပြထားတာဖြစ်ပါတယ်ခင်ဗျာနော်ဒါကျွန်တော်တို့ရဲ့လွယ်လွေးမှာကြတော့ကျွန်တော်တို့ကဒီတချမ်းစီမှာဆိုရင်ကျွန်တော်တို့ဒီ5 MP ပေါ့နော်အဲ့ဒါမှ2 point ရှိပါတယ်ခင်ဗျာနော်ဆိုရင်ကျွန်တော်တဖက် cotton ရဲ့တဖက်တချမ်းကိုကျွန်တော်တို့က5 MP ရမယ်ဆိုရင်ကျွန်တော်တို့ကဒီနဖက်ကိုကျွန်တော်တို့ကပဲလေပေါ့နော်မျက်နှာချင်းဆိုင်ပေါက်လိုက်မယ်ဆိုရင်အဝင်ရောအထွက်ရောကိုပေါ့နော်ကော်တက်ပိုက်လေးမှာပေါ့နော်ပေါက်လိုက်မယ်ဆိုရင်ကျွန်တော်တို့ကတဖက်ရဲ့5 MP 5 MP နဲ့ကျွန်တော်တို့နှစ်ခုပေါက်လိုက်လို့ဆိုရင်10 MP လောက်ရမယ်လို့တော့ကျွန်တော်ကသတ်မှတ်ထားပါတယ်ခင်ဗျာနော်အဲဒီမှာ quain လေးတွေတချမ်းစီစီတယ်ဒီနေရာလေးကိုကျွန်တော်တို့က join မယ်ပဲလေမျက်နှာချင်းဆိုင်ပေါ့နော်အဲကျွန်တော်တို့အဲ့လိုလေး join သွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီမှာလိုအပ်တဲ့ကျိုးလေးတွေကိုကျွန်တော်တို့ကဖြုတ်ရမှာဖြစ်ပါတယ်အခုကျွန်တော်ဒီမှာရက်စက်ပစ္စည်းပြင်တဲ့အခါမှာကျွန်တော်တို့ကတတိအနှဲငံထားရမှာကြတော့ကျွန်တော်တို့မိမိတို့ပြင်မဲ့ဟာဒီမီပလန့်ထိုးထားသလားမထိုးထားဘူးလားဆိုတော့ကျွန်တော်တို့ပြန်ပြီးတော့ကြည့်ဖို့လိုပါတယ်တခါတလေကျွန်တော်လည်းပဲဒီဟာကိုမီပလန့်ထားလိုက်ထိုးပြီးတော့ဒီကျိုးလေးတွေကိုလိုက်ကင်ဆင်းဆင်းနဲ့မေ့ပြီးတော့ဖြစ်နေပါတယ်ခင်ဗျာနော်ဒါဆိုရင်ကျွန်တော်တို့ကဒီအတွင်းပိုင်းကဝိုင်ယာကျိုးလေးတွေကိုကျွန်တော်ကကင်တွယ်တော့မယ်ဆိုရင်ကျွန်တော်တို့အိုးဘက်မှာကျွန်တော်တို့ဒီမှာကျွန်တော်လိုက်ကင်နေတာပါเนาะခဏကြာတော့ဟိုဘက်မှာကျွန်တော်တို့ကမီးပလန့်ဒီကျွန်တော်တို့မဖြုတ်ရသေးပါဘူးမမဲလေးနဲ့မီးပလန့်ကိုကျွန်တော်တို့မဖြုတ်ရသေးတာဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒါလေးတွေကိုတတိထားဖို့တော့လိုပါတယ်အကယ်၍ကျွန်တော်လည်းဒီမီးအဝင်ကျိုးတစ်ခုကိုသာကျွန်တော်ကလင်းညိုးလေးနဲ့ထောင်းမိသွားတယ်ဆိုရင်ကျွန်တော်အတွေ့ sorry ဖြစ်ဓာတ်တွေလိုက်နေပါတယ်ခင်ဗျာเนาะဒါပြလို့ကျွန်တော်ကဒီ wire ကျိုးရဲ့ type မှာသူကလော်ဘာလေးနဲ့အုပ်ထားတဲ့အတွက်ပြီးရင်ကျွန်တော်ကင်နေတာကလည်းကျွန်တော်ကဒီကျိုးရဲ့ color နဘေးလေးတွေကိုကင်နေတာဖြစ်ပါတယ်ခင်ဗျာအခုဒါဆိုရင်ကျွန်တော်ကအသေးချာလေးပြန်ကြည့်နေပါရယ်မီးအဝင်ကျိုးတပင်ကိုကျွန်တော်တို့ကဘဲကနေယူသုံးရမလဲလလွေးကိုဝင်ပေးဖို့အတွက်ပါခင်ဗျာနော်ကျွန်တော်ဒီ cotton ပိုင်းလေးတွေမှာပါအဲဒါအခုချိန်ထိတော့ကျွန်တော်ကဟိုမှာသူ့ရဲ့ original ဒီ main plant ကျိုးကိုကျွန်တော်မဖြုတ်ရသေးပါဘူးခင်ဗျာနော်
now to my general did you have been Jima or by maybe like whom are swept you like that Dima so in general the mayor to a yin you y'all see me before the only say not ready and need you want to appear on Julie so that I bet you are Dima he over Peter comma Piante di Jolo Apu can color lady over color lady you know the city to a เซ็ตตัวไปแล้วเซ็นแล้วล่ะဖြစ်ပါခင်ဗျာเนาะဒါဆိုရင်ကျွန်တော်တို့อ่ะဒီလွယ်လေးရဲ့ကော်တဲပိုင်းမှာမီးတပင်ဝင်မယ်အထွဲ့မှာလည်းပဲကျွန်တော်တို့อ่ะ ကိုကွိုင်ကိုဝင်ထားတာဖြစ်ပါတယ်ခင်ဗျာเนาะအဲ့ဒီမှာကျွန်တော်တို့ဝင်ပေးရမယ့်မီးကျိုးကကျွန်တော်တို့16နဲ့14မှာဆိုရင်ကျွန်တော်တို့ကတဖက်ကိုကျွန်တော်တို့ကတဖက်ကိုကျွန်တော်တို့ကနျူထရယ်ကျိုးလေးတပင်ဝင်ပြီလို့ရှိရင်ဒီ14ကိုကျွန်တော်တို့ကဒီခလုတ်ကသူ့ရဲ့ အပီဝါလို့ရှိရင်ကျွန်တော်တို့ကဒီသူ့ရဲ့ original ခလုတ်မှာပါတဲ့မီးအဝင်ကျိုးတပင်ရဲ့ဒီအစောနာဒီသူ့ရဲ့ original ခလုတ်ကဖြတ်လိုက်တဲ့ကျိုးတပင်ကိုကျွန်တော်တို့ကဟိုဘက်ကလွယ်လွေးရဲ့ဒါကျွန်တော်တို့ NO မှာသွားပြီးတော့ဝင်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒါလွယ်လေးခလုတ်ကအလုတ်လုတ်လိုက်တာနဲ့ကျွန်တော်တို့မီးခလုတ်ကနေမီးထွက်လာတယ်လွယ်လွေးကိုဝင်မယ်လွယ်လေးဆွဲကပ်လိုက်တာနဲ့
အောက်မှာစီးနေတဲ့ဒီအနောက်ဘက်ကထရန်စဖာမာရဲ့အစိပ်ဘက်မှာစီးနေတယ်ကော်နဆာထဲကိုဝင်ပြီးလို့စီးရင်ကော်နဆာကနေထွက်လာတဲ့ဟာဒီကျွန်တော်တို့ဒီအပူပေးတဲ့အပေါ်မှာပါတယ်ကျွန်တော်တို့ဒီဟစ်ပလတ်ကိုတွေးရပါတယ်ခင်ဗျာနော်ဟီတာပေးတဲ့ဒီမှာဒီအဖြူရောင်အကျိုးနီနပိန်လေးကိုကျွန်တော်တို့တွားမှာဖြစ်ပါတယ်ခင်ဗျာနော်ဒါလည်းပဲကျွန်တော်တို့ကယူတူထဲမှာတီဗီလေးလာတာလည်းပဲကျွန်
ို့ခလုတ်လဲလိုက်တာဒီတတိယမြောက်ဖြစ်သွားပါပြီเนาะပထမဆုံးတစ်ချိန်မှာကျတော့ तू ကတခြားအဲဒါဆိုင်မှာသွားပြီးတော့ပြင်လာတာဖြစ်ပါတယ်ဒုတိယအချိန်မှာကျတော့ကျွန်တော်တို့ရဲ့ဆိုင်ကိုယူလာပြီးတော့ကျွန်တော်မေးပြီးလို့စီရင်အပြင်လို့ရမလားဆိုပြီးတော့ तू ကမေးတဲ့အခါမှာကျွန်တော်ကနေပြီးတော့ယူလာကြည့်ပေါ့เนาะအဲဒုတိယတစ်ချိန်မှာကျွန်တော်ကတော့ခလုတ်ပဲလဲပေးလိုက်ပါတယ်ခင်ဗျာเนาะအာတုံးလေးလာလာပဲတုံးလို့ရတယ်ပြီးလို့စီရင်ဒီမှာမြင်နေတဲ့ content ပိုင်းလေးပေါ့เนาะအာသူရဲ့ခလုတ်အဟောင်းလေးပေါ့အဲ့ဒီထက်မှနေပြီးတော့ကျွန်တော်တို့ကသူရဲ့အထွက်ကိုကျွန်တော်တို့အသေးချာကြည့်ပြီးတော့အထွက်ကကြတော့အောက်ကငုတ်ကလေးဖြစ်ပါတယ်ဒီအောက်ကငုတ်ကလေးကထွက်လာတဲ့ဟာကိုကျွန်တော်တို့ကဒီရလွေးရဲ့တစ်ဖက်14မှာလာပြီးတော့ဝင်มาဖြစ်ပါတယ်ခင်ဗျာနော်ဒီရလွေးရဲ့ cotton bike ကထွက်လာတဲ့ဟာကိုကြတော့ကျွန်တော်တို့ကအစောနာပြောတဲ့ဒီမိတ်ထုပ်ပေါ့နော် transformer ကိုဝင်ပြီးလို့ရှိရင် AC ရနေ DC ပြောင်းပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီမိတ်ထုပ်ကိုဝင်သွားมาဖြစ်ပါတယ်ခင်ဗျာနော်အဲ့တချို့အရင်ကကြတော့ကျွန်တော်တို့ဒီ original မှာကြတော့ဒီမိတ်ထုပ်ကထွက်အထွက်ပိုင်းမှာကျွန်တော်တို့က fuel လေးတစ်ခုပါပါတယ်ခင်ဗျာနော်ဒီမှာကြတော့သူကအဲ့ဒီ fuel ကိုဖြုတ်ထားတာဖြစ်ပါတယ်ခင်ဗျာနော်ပါရမတစ်ခေါက်သွားပြင်ကြတဲ့ကတခြားဆိုင်မှာပြင်ကြတဲ့ကသူကပြန်လှည့်ပြီးတော့မတန်းပေးတော့ပါဘူးခင်ဗျာနော် direct join ထားတာကိုတွေ့ရပါတယ်အပေါ်ရဲ့ AC အဝင်ပိုင်းမှာကြတော့ဒီ fuel လေးတစ်ခုတည်တပ်ပါပါတယ်ခင်ဗျာဒါဒီမှာကြတော့ကျွန်တော်တို့ကမီးအဝင်အဲကျွန်တော်တို့ကြိုးလေးတပည့်ပေါ့ဒါမှမဟုတ်လည်း neutral ကြိုးလေးဖြစ်မှာပါခင်ဗျာနော်အခုကျွန်တော်ပထမဆုံး join နေတာကြတော့ဒါ73ရဲ့အဲလွေးမှပါတဲ့73ရဲ့ငုတ်ကလေးကိုကျွန်တော်တို့စပြီးတော့ဝင်နေတာဖြစ်ပါတယ်အဲကြံတဲ့တငုံမှာကြတော့ကျွန်တော်တို့ကဒီခလုတ်ကထွက်လာတဲ့ဒါကြတော့ဒီကြိုးအမဲလေးကကြတော့ကျွန်တော်တို့ဒီခလုတ်ကနေပြီးတော့ cotton ပိုင်းကနေထွက်လာပြီလို့ရှိရင်သူက transformer ကိုဝင်ပါတယ်ဒါ original ပေါ့နော် that's ဒါကြတော့ကျွန်တော်တို့ကဒီ transformer ကိုကျွန်တော်တို့ကဒီခလုတ်ကထွက်တဲ့ကျိုးအမဲရောင်လေးကိုဒါလိုက် transformer ကိုမသွားတော့ဘဲနဲ့မိထုပ်ကိုမသွားတော့ဘဲနဲ့ကျွန်တော်တို့က railway ကိုပြန်ဝင်မယ်အဲအဲ့လိုလေးပြုလုပ်ထားတာဖြစ်ပါခင်ဗျာနော်
ဒါအနီအောင်ကျိုးလေးကကြတော့ကျွန်တော်ဒီလော်လေးရဲ့အာငုတ်14မှာပေါ့နော်ဒီ14ငုတ်လေးမှာကျွန်တော်တို့ကဝင်มาဖြစ်ပါတယ်ဒီကြက်စီးနေတဲ့ကျွန်တော်တို့ဒီလော်လေးမှာကျတော့အဝင်ပိုင်းမှာကျွန်တော်တို့ကနံပါတ်1ရဲ့အာနံပါတ်8ရဲ့ပေါ့နော်တင်းနဲ့ရှင်းကိုကျွန်တော်တို့ကမီးအဝင်ပိုင်းပြုလုပ်ပြီးလို့ရှိရင် NO အထွေပိုင်းမှာကျွန်တော်တို့ကအင်းတို့အထွေပိုင်းမှာကျတော့ကျွန်တော်တို့အာ3နဲ့4 5နဲ့6ဟာကျတော့ NC အ3နဲ့4မှာကျွန်တော်တို့ဝင်သွားမှာဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ကဒီကျိုးတွေကိုဖြုတ်ကြည့်တဲ့အခါမှာကျွန်တော်ကကျတော့သူ့ရဲ့အတွင်းမှာပေါ့နော်ကလေးရဲ့အတွင်းမှာကျွန်တော်ဒီ locker ထားတဲ့ဒီပင်လေးတွေပါပဲအဲ့နေရာလေးကိုကျွန်တော်တို့ကနှိပ်ပြီးမှပဲကျွန်တော်တို့ကဒီ coin အဲ socket လေးတွေကိုကျွန်တော်ကဆွဲဖြုတ်လို့သင်ပါတယ်ခင်ဗျာ။ဒါဆိုရင်ကျွန်တော်တို့ကဒီမိတ်ထုတ်ကိုသွားမဲ့ neutral ကျိုးလေးတစ်ပင်ရယ်အဲကျွန်တော်တို့ဟိုဘက်ကနေကူးလာပြီးလို့ဆိုရင်ဒီခလုတ်ကနေထွက်လာတဲ့မီးတစ်ပင်ကိုကျတော့ကျွန်တော်ကဒီ relay ရဲ့ coin ကိုတစ်ဖက်မှာဝင်มาဖြစ်ပါတယ်ခင်ဗျာနော်။အဲဒါဆိုရင်ကျွန်တော်တို့ကဒီအချောင်းအရာလေးတွေကိုအနှဲငယ်ဆင်းပြပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကဒီကြံတဲ့အဟာလေးတွေကိုကျွန်တော်တို့ဒီအဲလေးလာနေတဲ့ water ညီကိုများ video file ထဲမှာနိုင်ငံလေးထူးခူးဆိုင်ပြီးတော့ဝါဒနာပါရီတော့ကြီးစုသွားပါခင်ဗျာနော်အဲ့တော့ကျွန်တော်ကလလေးလေးကိုလည်းပဲကျွန်တော်ကဒီနဘေးမှာပဲသူ့ရဲ့နားမှာပဲကျွန်တော်ကကပ်ပြီးထားလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမွိထုတ်ကအပူတွေဒီကိုလလေးကိုလာမဟန်းအောင်ကျွန်တော်ကဂျားထဲမှာကျွန်တော်ဒီမော်တာကွိုင်ပတ်တဲ့အခါမှာထည့်တဲ့ဒီဂျားခန့်စိတ်ကူလေးတွေလည်းကျွန်တော်ကအသေးချာခံပြီးတော့ထပ်ပြီးတော့มาဖြစ်ပါတယ်ဒီဝါယာကျိုးရဲ့ဒီအထိတ်လေးမှာလည်းပဲကျွန်တော်ကဒီလလေးကိုဝင်တဲ့လလေးကိုဝင်တဲ့အခါမှာကျွန်တော်ကအဒီကလစ်ကွင်းလေးတွေနဲ့ကျွန်တော်တို့အသေးစားထပ်ပြီးတော့ပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျာနော်